အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Chelsea တင်းရဲ့တောင်ပံကစားမ Willian ကိုတော့ Major League Club Miami Inter က3နှစ်စာချုပ်နဲ့ကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့ပေမဲ့ကစားသမားဘက်ကပယ်ချလိုက်ပြီးဖြစ်ပါတယ်32နှစ်အရွယ်ရှိတဲ့ Willian ဟာအင်္ဂလန် Premier League မှာဆက်နေဖို့ကြိုးစားနေသလို David Beckham ကကမ်းလှမ်းလာတဲ့3နှစ်စာချုပ်ကိုပယ်ချခဲ့တာပါသူ့အနေနဲ့အရွယ်ကောင်းရှိနေတာကြောင့်ဥရောပမှာပဲဆက်ကစားဖို့လိုရှိနေပြီး Premier League ကပြိုင်ဘက်အသင်းတွေကိုပါပြောင်းရွှေ့ပွဲရှိနေတယ်လို့ Britain ထုတ် Telegraph သတင်းစာမှာဖော်ပြနေတာလည်းဖြစ်ပါတယ်Chelsea ကတော့ Germany Queen လက်ကစားမ Kai Havertz နဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရထားတယ်လို့မီဒီယာအချို့မှာဖော်ပြထားတဲ့ချိန်ကလပ်သင်းဘက်ကကစားသမား2ဦးလောက်ကိုအရင်ဆုံးရောင်းချသွားရမယ်လို့ဆိုပါတယ် Chelsea ဘက်ကနောက်ခံလူ Emerson Queen လက်ကစားမ Jorginho Barkley နဲ့ဘာကာယိုကိုတို့၄ဦးတည်းကနေအနည်းဆုံး2ဦးလောက်ရောင်းချပြီးမှအဒီကရတဲ့ငွေကြေးနဲ့ Kai Havertz ကိုခေါ်ယူသွားဖို့ကြိုးပမ်းပွဲရှိကြောင်းအီတလီဂျာနယ်လစ်တူကထုတ်ဖော်ကြေညာခဲ့တာပါ Tottenham Hotspur ရဲ့နောက်ခံလူ Serge Aurier ရဲ့ညီကိုတော်ဆက်သူကပြည်သစ်နိုင်ငံမှာအသက်ခံခဲ့ရပါတယ်ကလပ်သင်းဘက်ကထုတ်ပြန်ကြေညာမှုမှာတော့ Serge Aurier ရဲ့ညီကိုတော်ဆက်သူကပြည်သစ်နိုင်ငံ Toulouse က night club တစ်ခုရဲ့အပြင်ဘက်မှာတနက်နဲ့ပြစ်ခံခဲ့ရပြီးအသက်ဆုံးရှုံးခဲ့တာဖြစ်တယ်လို့ဆိုတာပါတခါ Juventus ရဲ့ Superstar Cristiano Ronaldo ကတော့လာမယ့်နွေရာသီကုန်မှာအသင်းကနေထွက်ခွာသွားမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ပယ်ချလိုက်ပြီးဖြစ်ပါတယ်35နှစ်ရွယ်ရှိတဲ့ Portuguese Superstar က2021ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိနေသေးပေမဲ့ Juventus အသင်းနဲ့ Champions League ပြိုင်ပွဲဗိုလ်စွဲခဲ့ပြီးမှသာအသင်းကထွက်ခွာဖို့ဆုံးဖြတ်မယ်လို့ Italy နာမည်ကြီးသတင်းစာ Tutto Sport မှာတော့ဖော်ပြထားတာပါ Juventus ကတော့စာချုပ်သက်တမ်းတစ်နှစ်ကျော်သာကျန်ရှိတော့တဲ့ Ronaldo ကိုနောက်ထပ်2နှစ်သက်တမ်းတိုးဖို့အလိုရှိနေတာလည်းဖြစ်ပါတယ်တခါ Real Madrid အသင်းကလည်း PSG ရဲ့တိုက်စစ်မှုနေမာကိုခေါ်ယူသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်မာကာသတင်းစာကတော့ Real ကနွေရာသီမှာဘာဆိုနာကစားမဟောင်းကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့သတင်းတွေဖော်ပြထားပြီးနောက် Real ဘက်ကအဲ့ဒီပြောင်းရွှေ့တွေကိုညှင်းဆန်ပယ်ချခဲ့တာပါ PSG အသင်းကတော့သူတို့ရဲ့တိုက်စစ်မှုကိုလိုရှိပါကယူရိုတန်း180ပေးရမယ်လို့တောင်းဆိုမှုတွေပြုလုပ်ထားတာကြောင့် Real ဘက်ကခေါ်ယူပွဲရှိတယ်လို့သတင်းတွေမှာဖော်ပြနေပေမဲ့ Real Madrid နီးပြ Zinedine Zidane ကတော့နေမာကိုခေါ်ယူသွားမှာမဟုတ်ပဲသူ့ရဲ့ကစားမတွေကိုသူဆက်ပြီးအသုံးပြုသွားမယ်လို့ဆိုခဲ့တာပါလီဗာပူးရဲ့ကွင်းလက်ကစားမဟောင်းဖိလစ်ကိုတင်ညိုကိုတော့ကလပ်သင်းကပြန်ခေါ်ပွဲရှိတယ်လို့ဆိုခဲ့ပြီးအေဂျင့်ဖြစ်သူကလည်းအန်ဖီကိုပြန်ပွဲရှိကြောင်းသတင်းတွေမှာဖော်ပြခဲ့တာပါဒါပေမဲ့လီဗာပူးရဲ့ကစားမဟောင်းတွေကကော်တင်ညိုတယောက်2018ခုနှစ်တုန်းကဘာဆိုနာကိုထွက်ခွာသွားခဲ့တဲ့ဖြစ်ရတဲ့ပတ်သက်ပြီးကလပ်သင်းကိုပြန်လဲတောင်းပန်ရမှာဖြစ်ကြောင်းနဲ့ဒါမှသာအသင်းဘက်ကသူ့ကိုပြန်လဲခေါ်ယူဖို့စဉ်းစားသွားပွဲရှိနေတယ်လို့ဆိုတာပါလီဗာပူးရဲ့နီးပြယာကန်ကလော့ကတော့အန်ဖီမှာ2024ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိနေပေမဲ့စာချုပ်သက်တမ်းကုန်ဆုံးပါကအင်္ဂလန်မှာဆက်ရှိမှာမဟုတ်ပဲမိခင်နိုင်ငံဖြစ်တဲ့ဂျာမနီကိုပြန်မယ်လို့ဖော်ပြနေပါတယ်ဂျာမန်မီဒီယာတွေရဲ့အဆိုအရယာကန်ကလော့တယောက်2024ခုနှစ်စာချုပ်သက်တမ်းကုန်ဆုံးချိန်မှာတော့ဂျာမနီလက်ရွေးစင်အသင်းကိုကင်တွယ်ဖို့ဆန္ဒရှိနေတာကြောင့်ဂျာမနီကိုပြန်မယ်လို့ဖော်ပြထားတာပါလီဗာပူးရဲ့ဂန်ဝင်နောက်ခံကစားမဂျေမီကာရကာကတော့ကလပ်သင်းအနေနဲ့လာမယ့်ရာသီမှာလည်းဇယားထိပ်မှာဆက်ရှိနေခြင်းနဲ့ဆိုရင်တော့နွေရာသီမှာကစားသမားသစ်တွေအားဖြည့်ရမှာဖြစ်ပြီးအနည်းဆုံး2နေရာလောက်အားဖြည့်ဖို့လိုအပ်တယ်လို့ဆိုတာပါလီဗာပူးအနေနဲ့ဒီနှစ်ရာသီတွင်ဘယ်နောက်ခံလူအန်ဒီရောဘင်ဆန်ရဲ့အရန်အဖြစ်ကစားမတစ်ယောက်လိုအပ်နေသလိုယာနန်ရှခီရီနဲ့အဒန်လာလာနာတို့ရဲ့နေရာမှာ2လောက်ထပ်မံဖြည့်သွားဖို့လိုအပ်ပြီးဒါမှသာလာမယ့်ရာသီမှာချန်ပီယံဆုကိုပြန်လဲကာကွယ်နိုင်ဖို့ခွင့်ရရှိမယ်လို့ဆိုခဲ့တာပါManchester United အသင်းကတော့ခြေစွမ်းပိုင်းတိုးတက်လာမှုတွေရှိပေမဲ့ဘာဆူဖလားမှရရှိမှုမရှိသေးဘူးလို့ကစားမတွေကိုနီးပြဆိုရှာကသတိပေးလိုက်ပါတယ်ကလပ်သင်းကလက်ရှိမှာအကောင်းဆုံးပုံစံမျိုးရရှိနေလို့အောင်မြင်မှုလမ်းကြောင်းပေါ်တွေကိုရောက်ရှိလာပေမဲ့ကျွန်တော်တို့အနေနဲ့ဘာဆူဖလားမှရရှိသေးတာမဟုတ်ကြောင်းနဲ့ကစားမတွေအားလုံးကဒီထက်ပိုပြီးစ조사ရမယ်လို့ဆိုရှာကအသင်းသားတွေအားလုံးကိုသတိပေးပြောကြားလိုက်တာပါUnited အသင်းကတော့ Inter Milan ရဲ့နောက်ခံလူ Milan Skriniar ကိုခေါ်ယူဖို့ကမ်းလှမ်းနေချိန်တစ်ဖက်မှာလည်းဒေယောဥပမခါနိုကိုစောင့်ကြည့်နေတယ်လို့ဆိုပါတယ်22နှစ်ရွယ်ရှိတဲ့ပြင်သစ်နောက်ခံလူကတော့ RB Leipzig အသင်းကနေထွက်ခွာပွဲရှိနေတယ်လို့ဂျာမန်သတင်းစာတွေမှာဖော်ပြနေချိန် Bayern Munich Chelsea နဲ့ Arsenal အသင်းတွေကလည်းခေါ်ယူဖို့ကြိုးပမ်းနေတာပါ United ရဲ့နီးပြဆိုရှာကိုတိုင်က Harry Maguire နဲ့တွဲကစားမဲ့ထိတ်တန်းအဆင့်ရှိတဲ့နောက်ခံလူတူကိုလိုရှိတာကြောင့်အသက်အရွယ်ငယ်တဲ့ဒေယောဥပမခါနိုလိုထိတ်တန်းခံစင်မှုတူကိုလိုရှိနေပြီးပေါင်တန်း90လောက်နဲ့သုံးပြီးခေါ်ယူသွားပွဲရှိနေတယ်လို့ဆိုတာလည်းဖြစ်ပါတယ်
အာဆနယ်သင်းရဲ့နီးပြမီခဲအာတတာကတော့ခံစစ်ပိုင်းမှာအားနည်းမှုတွေကြောင့်နောက်ခံလူဟိုးတွင်းကိုပြန်လည်သုံးဖို့စီစဉ်နေတယ်လို့ဆိုပါတယ်ကလပ်သင်းဘက်ကခံစစ်ပိုင်းကိုပြင်ဆင်မှုတွေများစွာပြုလုပ်ဖို့လိုအပ်သလိုဒီထက်ပိုတိုးတက်မှုတွေရှိနေတယ်ဆိုရင်တော့မဖြစ်မနေနွေရာသီမှာခံစစ်ပိုင်းကိုပြောင်းလဲရမယ်လို့ဆိုပါတယ်ထော်တနမ်ဟော့စပါနဲ့ပွဲအတွင်းဥဆောင်ကိုရခဲ့ပြီးမှ2ဂိုးပေးခဲ့ရတဲ့ခံစစ်ပိုင်းအတွက်စိတ်ပြက်လျက်ရှိနေသလိုလာမယ့်ပွဲစဉ်တွေမှာလည်းခံစစ်ပိုင်းမှာအပြောင်းလဲတွေလုပ်သွားပြီးနောက်ခံလူရော့ဟိုးတင်းကိုပြန်လဲသုံးသွားဖို့နီးပြအာထတာကိုတိုင်ကစဉ်းစားထားတယ်လို့ဆိုပါတယ်အာဆနယ်သင်းမှာပုံမှန်ကစားခွင့်မရဘဲရုန်းကန်နေရပြီးအရန်ဖြစ်နေတဲ့ကွင်းလယ်ကစားမမတ်ဆက်အိုဇေးရဲ့အခြေအနေကတော့ပြောင်းလဲသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။နီးပြအာထတာကိုနိုင်ကအိုဇေးကိုကလပ်သင်းမှာပုံမှန်တနေရာအတွက်အမြဲအခွင့်အရေးရှိတယ်လို့ပြောထားပေမဲ့လက်ရှိနေထားရသူ့အနေနဲ့ကလပ်သင်းမှာပြန်လဲကစားခွင့်ရရှိဖို့ဆိုရင်ပုံမှန်နေရာပြန်ရအောင်သူ့ဘက်ကဒီထက်ပိုကြိုးစားဖို့လိုအပ်တယ်လို့ဆိုတာပါ။အိုဇေးကတော့ပရီးမီးယားလိပွဲစဉ်တွေပြန်စပြီးကအာဆနယ်သင်းမှာပါဝင်ကစားခွင့်ရရှိသူမဟုတ်ပဲသူ့ရဲ့စာချုပ်သက်တမ်းကလည်း2021ခုနှစ်မှာကုန်ဆုံးမှာဖြစ်ပြီးအသင်းကထွက်ခွာသွားမှာမဟုတ်ဘူးလို့ဇာမာရဲ့အေဂျင့်ဖြစ်သူကတော့ဆိုထားတာလည်းဖြစ်ပါတယ်။အာဆနယ်သင်းကတော့သူ့ကိုရီယာဒီမှာရောင်းထုတ်ပွဲရှိနေပြီးတူရကီနဲ့မေဂျာလိကလပ်တွေကတော့သူ့ကိုခေါ်ယူဖို့ကြိုးပမ်းနေကြတယ်လို့သတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်။ဘာစီလိုနာသင်းရဲ့တိုက်စစ်မှုအန်ထရန်ဂရီးစ်မန်ကတော့ကြွက်သားတန်ရာရရှိမှုကြောင့်လက်ကျန်လာလီဂါပွဲစဉ်တွေကိုလွဲချော်တော့မယ်လို့ဆိုပါတယ်ကလပ်သင်းရဲ့ဆေးဖွဲ့ရဲ့အတီးပြုချက်အရဂရီးစ်မန်ကဗယ်လာဒိုတွေနဲ့ပွဲမှာကြွက်သားတန်ရာရရှိခဲ့တာကြောင့်ပထမပိုင်းပြီးမှတင်လူစားလဲခဲ့ရတာပါအန်ထရန်ဂရီးစ်မန်တယောက်လာလီဂါလက်ကျန်ပွဲစဉ်တစ်ပွဲကိုလွဲချော်တော့မှာဖြစ်ပြီး3ပတ်လောက်ထိအနားယူရပွဲရှိနေတာပါဘာစီလိုနာသင်းကတော့လာမယ့်ဩဂတ်စ်လအတွင်းမှာဥရောပချန်ပီယံလိပြိုင်ပွဲရဲ့ရှုံးထွက်ပွဲစဉ်အပြည့်နာပိုလီသင်းကိုဒုတိယအကျော်ကစားဖို့ရှိနေသလိုကွာတာဖိုင်နယ်တက်ခဲ့ပါကလစ်စဘွန်မှာချယ်ဆီဘိုင်မြူနစ်အသင်းကအနိုင်ရတဲ့အသင်းနဲ့ရင်ဆိုင်ရဖို့ရှိတာပါဘာစီလိုနာအသင်းဘက်ကတော့အန်ထရန်ဂရီးစ်မန်တယောက်ကလပ်သင်းရဲ့ချန်ပီယံလိပွဲစဉ်တွေကိုအမိပြန်လိုက်လိမ့်မယ်လို့ယုံကြည်လျက်ရှိနေကြောင်းသိရတာပါရီယယ်မက်ဒရစ်ထော်တနမ်ဟော့စပါရဲ့ကွင်းလယ်ကစားမဟောင်းဗန်ဒါဘက်ကတော့ IS ကွင်းလယ်ကစားမဗန်ဒါဘက်အနေနဲ့လာလီဂါကရီယယ်မက်ဒရစ်ကိုမသွားဘဲဂျာမန်ဘွန်ဒက်စ်လီဂါကိုပြောင်းသင့်တယ်လို့တိုက်တွန်းလိုက်ပြီးဖြစ်ပါတယ်25နှစ်ရွယ်ရှိတဲ့နယ်သာလန်ကွင်းလယ်ကစားမကတော့ဒီနေ့ရာသီကုန်မှာ IS ကနေထွက်ခွာတော့မှာဖြစ်ပြီးသူ့ကိုရီယယ်မက်ဒရစ်နဲ့မန်ချက်စတာယူနိုက်တက်အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေတာပါပရီးမီးယားလိမှာကစားခဲ့ဘူးလို့လာလီဂါကရီယယ်မက်ဒရစ်မှာပါကစားခဲ့ဘူးတဲ့ဗန်ဒါဘက်ကတော့ IS ကွင်းလယ်ကစားမဗန်ဒါဘက်အနေနဲ့သူ့ရဲ့ကစားပုံဟာလာလီဂါထက်ဘွန်ဒက်စ်လီဂါမှာပိုပြီးအံဝင်ကြောင်းနဲ့ဘိုင်မြူနစ်အသင်းကိုပြောင်းရွှေ့သင့်တယ်လို့ဆိုလိုက်ပါတယ်ဗန်ဒါဘက်ကိုတော့မန်ချက်စတာယူနိုက်တက်ကလည်းခေါ်ယူဖို့စောင့်ကြည့်နေတာဖြစ်ပြီးဘိုင်မြူနစ်အသင်းကတော့ပေါင်တန်း90လောက်ရရှိပါကခေါ်ယူဖို့အလိုရှိနေတယ်လို့ဂျာမန်သတင်းစာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်အက်တလက်တီကိုမက်ဒရစ်ရဲ့နီးပြဒီယီဂိုစီမီယိုနီကဒီနေ့ရာသီတွင်ချန်ပီယံလိပြိုင်ပွဲမှာလက်ရှိချန်ပီယံလီဗာပူးကိုနိုင်ခဲ့ပြီးကွာတာဖိုင်နယ်တက်လာခဲ့ပြီးနောက်သူတို့အသင်းကချန်ပီယံလိဆူဖလားကိုပထမဆုံးချိန်ရရှိဖို့အခွင့်အရေးအကောင်းဆုံးအခြေအနေမှာရှိနေတယ်လို့ဆိုလိုက်ပါတယ်ရှုံးထွက်အဆင့်ပွဲစဉ်မှာတော့လီဗာပူးကို2ကြော်လုံးနိုင်ခဲ့တဲ့အက်တလက်တီကိုကကွာတာဖိုင်နယ်ဆင့်မှာ RB Leipzig အသင်းနဲ့ရင်ဆိုင်ရမှာဖြစ်ပြီးဆီမီဖိုင်နယ်ကိုတက်ဖို့အခြေအနေကောင်းနေတယ်လို့မီဒီယာတွေမှာဖော်ပြနေတာပါဒီယီဂိုစီမီယိုနီကတော့လက်ကျန်ကွာတာဖိုင်နယ်ပွဲစဉ်တွေကလည်းခက်ခဲတဲ့ပွဲစဉ်ဖြစ်သလို RB Leipzig အသင်းကလည်းအသင်းကောင်းတစ်သင်းဖြစ်လို့သူတို့အနေနဲ့ခက်ခဲကစားရဖို့ရှိပေမဲ့ဒီနေ့ရာသီကတော့ချန်ပီယံလိဆူဖလားကိုမက်ဒရစ်ကိုအရယူနိုင်ဖို့ခြေနေကောင်းနေတယ်လို့ဒီယီဂိုစီမီယိုနီကပြောကြားခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ